ကောင်းကင်နိုင်ငံတော်သွားရမယ်နော်ငရေကိုမသွားဘူးနားမဲ့ကြည့်တယ်ငရေနဲ့ကောင်းကင်နိုင်ငံတော်နဲ့ပေါ့နော်ဘုရားခင်ကဖန်ဆင်းရှင်ဖြစ်တယ်ဒါကြောင့်မလို့လူတွေကိုလူသားအားလုံးကအဖြစ်သားဖြစ်တယ်အဖြစ်သားဖြစ်တယ်ဆိုငါဘာမှလည်းအဖြစ်မလုပ်ဘဲနဲ့ဘာလို့အဖြစ်ရှိတာလဲဆိုတာကိုစဉ်းစားမိကြမှာပဲသို့တော်လည်းအဖြစ်ဆိုတဲ့အရာကနှစ်မျိုးရှိတယ်ဗျလူတက်တယ်ဓမြတိုက်တယ်မကောင်းမှုဒုစရိုက်တွေလုပ်တယ်ဆိုဒါဒုစရိုက်အပြစ်ပဲအစိုးရကတော့ခွင့်မလုပ်ဘူးထောင်ချမှာပဲဒုစရိုက်အပြစ်လို့ခေါ်တယ်အဲကောင်းကောင်းမွန်မွန်နေလည်းအပြစ်မရှိဘူးပေါ့နော်အပြစ်မရှိဘူးလို့ပြောလို့ရတာပေါ့နော်လို့တော့လေအဲ့ဒါကဒုစရိုက်အပြစ်မရှိပေမဲ့ကျွန်တော်တို့ရဲ့ original sin ဆိုတဲ့မူလဗီဇအပြစ်ကတော့လူသားအလုံးမှာရှိနေတယ်ဘာဖြစ်လို့လဲဆိုတော့အာဒံရဲ့နားမထောင်ခြင်းစကားနားမထောင်ခြင်းအပြစ်ကြောင့်ကျွန်တော်တို့ကငရဲကိုတွားမှာဖြစ်တယ်လူသားအလုံးဘလောက်ပဲကောင်းအရာချင်းကောင်းကင်နိုင်ငံတော်မရောက်နိုင်ဘူးကျွန်တော်တို့ကအပြစ်ရှိတဲ့original sin ဆိုတဲ့မွေးတဲ့မမွေးခင်တည်းကကျွန်တော်တို့ကဘိုက်ထဲမှာအပြစ်ရှိပြီးသားအမိဝါထဲမှာပရိသေတွေကပြင်အပြစ်ကပါလာပြီးသားဒါကြောင့်မို့ဒီနေ့ကလေးလေးမွေးလာတယ်ကလေးလေးမွေးလာတော့နော်နွားမရမွေးရင်နွားကလေးပဲဖြစ်မှာပဲစိတ်မရမွေးရင်စိတ်ကလေးဖြစ်မှာပဲကြက်ကမွေးရင်ကြက်ကလေးဖြစ်မှာပဲလူကမွေးတော့ဘာဖြစ်လဲလူကလေးတော့မဖြစ်ဘူးအပြစ်သားလေးဖြစ်လာအပြစ်သားလေးကိုမွေးလိုက်တာအဲ့တော့မိဘနှစ်ပါးကျွန်တော်စိတ်ဆိုးရင်စိတ်ဆိုးပဲငါတို့သားလေးကိုအပြစ်သားလို့ဘာလို့ပြောရတာလဲဆိုတို့တော်လေ तू ကဘာမှမသိပေမဲ့ तू မမွေးမိဝမ်းထဲမှာတည်းတဲတဲ့ကဗီဇအပြစ်ဆိုတာကရှိလာတဲ့အတွက်ကြောင့် तू ကအပြစ်သားဖြစ်တယ်ဆိုတာလူသားမှန်ဘလောက်ပဲကောင်းမှုကုသိုလ်လို့ဘလောက်ပဲချင်းကျွန်တော်တို့အပြစ်ကတွေမလွတ်မြောက်နိုင်ဘူးဆိုတာကိုသိဖို့လိုတယ်အဲ့ဒီအပြစ်ကတွေကယ်တင်ဖို့အတွက်ကြတော့ကျွန်တော်တို့လူသားအားလုံးကိုကယ်တင်ဖို့အတွက်ကယေရှုခရစ်တော်ကအနိစ္စဆုံးပြောရရင်ခရစ်စမတ်အချိန်ပေါ့နော်ဒါပေမဲ့ခရစ်စမတ်ဆိုတာကျမ်းစာထဲမှာတော့မပါပါဘူးအဲ့ဒီအချိန်မှာလူသားအားလုံးအတွက်ကယ်တင်ဖို့ရန်အတွက်သူကအဲ့ဒီအပြစ်ကတွေလွတ်မြောက်ဖို့ရန်အတွက်သူကလောကကိုကြွလာတယ်ကြွလာပြီးတော့လက်ဝါးကားတိုင်းပေါ်မှာအတေခံတယ်၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပြီးတော့ကောင်းကင်ဘုံတက်ကြွတယ်ရက်40လောကထဲမှာအသက်ရှင်သွားတယ်အဲ့ဒါဒီကနေ့ Israel နိုင်ငံမှာရှိတဲ့ Jerusalem ပေါ့နော်အဲ့ဒီPalestine တို့ Jerusalem တို့နေရာမှာယေရှုခရစ်တော်ကလွန်ခဲ့တဲ့အနှစ်2000လောက်အသက်ရှင်ခဲ့ပါတယ်ယနေ့လည်းအသက်ရှင်နေခန္ဓာကိုယ်နဲ့တော့မဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်နဲ့အသက်ရှင်ပါတယ်အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ပြမြတ်ဖျားပြလို့တော့မပြရမရှိဘူးလေလိုပဲဥပမာပြောရတယ်လူဘာမှမမြင်အောင်အခိုးငွေလိုပေါ့နော်ဒါတန်ရှင်တော်ဝိညာဉ်တော်ဒါပေမဲ့အဲ့ဒီတန်ရှင်တော်ဝိညာဉ်တော်အားဖြင့်အသက်ရှင်နေဆိုတော့ကျွန်တော်တို့ကယုံကြည်လက်ခံဖို့လိုတယ်ယေရှုခရစ်ဘုရားကတန်ရှင်တော်ဝိညာဉ်တော်အားဖြင့်အသက်ရှင်နေဒီနေ့ဆိုလို့ရှိရင်ဂျပန်တွေတော်တော်များများကဝိညာဉ်တော်တော့ယုံနေဗျပုံပုံရာစုပြီးဆိုတော့ဝိညာဉ်စိုးတွေတေသွားရလူတွေကိုပြန်ခေါ်တာပဲသို့တော်လည်းအဲ့ဒီဟာဝိညာဉ်စိုးပေါ့နော်တင်ချိုင်းမှာတွိုင်းပြီးထုံပြီးတော့သူတို့တေသွားတဲ့အဖေအမေဖိုးဖွားတွေပြန်ခေါ်တယ်အဲ့ဒီအိုဘုံဆိုတဲ့ညာစုပြီးမှဝိညာဉ်စိုးတွေကိုတော့ယုံတယ်သို့တော်လည်းဝိညာဉ်ကောင်းဖြစ်တဲ့တန်ရှင်တော်ဝိညာဉ်တော်ကြတော့မယုံတစီတရားတွေကြတော့ယုံတယ်တစီတရားလည်းရှိပါတယ်သူတို့ကဝိညာဉ်စိုးလေကောင်းတဲ့ဝိညာဉ်မို့အကောင်းရှိတယ်အဆိုးရှိတယ်အမှန်ရှိတယ်အမှားရှိတယ်လောကကြီးမှာကောင်းရင်ရှိမြေကြီးလည်းရှိရမယ်ညာလည်းရှိရင်ဘယ်ပဲရှိတယ်အမြဲတမ်းအစွန်းတစ်ဖက်ရှိဆိုတော့ကောင်းသောဝိညာဉ်ဆိုးသောဝိညာဉ် evil spirit Holy Spirit ဆိုတဲ့ကောင်းသောဝိညာဉ်နဲ့ရှိရမှာအဲ့ဒီကောင်းသောဝိညာဉ်ကြတော့ဂျပန်တွေကတော်တော်လေးယုံကြည်ဖို့သူတို့လက်မခံကြဘူးเนาะအဲ့ဒါအမှန်တော့အမြဲတမ်းရှင်သွဲနေပါလေကောင်းသောဝိညာဉ်ဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ဘုရားကိုယေရှုခရစ်တော်ယုံကြည်လို့ရှိရင်ကျွန်တော်တို့တည်သွားလို့ရှိရင်ဝိညာဉ်ကယ်တင်ခြင်းရပြီယခုဘဝမှာလည်းကျွန်တော်တို့သူ့ဆုတောင်းကြည့်ပါအခက်အခဲဖြစ်တယ်ဒုက္ခဖြစ်တယ်ညှိစမ်းကြည့်ပါဆုတောင်းကြည့်ပါတကယ်လို့ယေရှုဘုရားတစ်ခုဖြစ်ကယ်တင်မှာကျွန်တော်ကယ်တင်မှာယုံနာမယုံနာကျွန်တော်မပြောဘူးနော်လက်တွေ့ဆန်းကြည့်ဟုတ်ပြီလားအခုအခက်အခဲဖြစ်တယ်ကိုယ်မှာဖြစ်ရှင်းမရနိုင်တဲ့အခက်အခဲလူတိုင်းတော့ကြုံမှာပဲဘဝမှာလူလောကဆိုတာအဲ့ခါကျရင်တခင်ယေရှုခရစ်တော်ဘုရားကိုအောက်မေ့တရိယာပြီးတော့ဆုတောင်းကြည့်ပါတကယ်အသက်ရှင်နေဆိုရင်
တကယ်